ကျွန်တော်တို့နိုင်ငံဈေးကွက်ကိုထောက်ခံပစ္စည်းမိတ်ဆက်လိုတဲ့လုပ်ငန်းရှင်တွေ ပေကျင်းမြို့မြမတန်ယုံကိုကုန်ပစ္စည်းနမူနာတွေပေးပို့နိုင်မှာပါဒီသတင်းကိုတော့စိုးချစ်ချစ်ပိုင်းပေးပို့ထားပါတယ်ရှင်တရုတ်နိုင်ငံတွင်အခုလာမယ့်မလပထမပတ်မှာပြုလုပ်မယ့်တရုတ်မြမချစ်ကြည်ရေးနဲ့ပူးပေါင်းဆောင်ရွက်ရေးဖိုရမ်မှာမြန်မာထုတ်ကုန်ပစ္စည်းတွေကိုခင်းကျင်းပြသသွားမှာဖြစ်ပါတယ်ဒီဖိုရမ်ကိုငားရကြပြုလုပ်သွားမှာဖြစ်လို့မိမိရဲ့ထုတ်ကုန်ပါဝင်ပြသလို့တဲ့လု
ပါတယ်။ပို့ဆောင်ကားကိုတော့တန်ယုံကပဲကြာခံပေးသွားမှာပါ။တန်ယုံတွေရဲ့မြမပြပါပို့ကုန်တွေတိုးချဲ့တင်ပို့နိုင်ရေးလှုပ်ဆောင်ချက်တွေကပုံမှုအကောင်လာတာကိုတွေ့ရပါမယ်။မြမထုတ်ကုန်သစ်တွေပြပါစေကွက်တိုးချဲ့နိုင်ဖို့ကရှင်ပြိုင်နိုင်စွမ်းရှိတဲ့ထုတ်ကုန်တွေဖြစ်ဖို့လိုအပ်တယ်လို့မြန်မာနိုင်ငံစားသောက်ကုန်ထုတ်လုပ်တင်ပို့ရောင်းချသူများအသင်းဥက္ကဋ္ဌဦးရဲဝေကထောက်ပြပြောဆိုပါတယ်။ marketing နဲ့လုပ်ပြီးကျွန်တော်တို့ product ကမရှင်ပြိုင်နိုင်ဘူးဆိုရင်လေဒါဟိုကျွန်တော်တို့ထိရောက်တဲ့ဟိုဟာပေါ့နော်ဒီ mission တစ်ခုဖြစ်လာမှာဟုတ်အဲ့တော့အဲ့လိုမျိုး product တွေဟိုဒါရှင်ပြိုင်နိုင်စွမ်းရှိတဲ့အနေအထားဖြစ်အောင်လေကျွန်တော်တို့ကလိုအပ်တဲ့ဟိုမူဝါဒပိုင်းလေးတွေကျွန်တော်တို့ပြန်ပြီးတော့ညှိနှိုင်းဖို့လိုအပ်မှာပါပြည်တွင်းထုတ်ကုန်တွေပြပစီကွက်မှာပုံနေရရရှိရေးဆိုတဲ့ဟိုကျွန်တော်တို့ viewer တရက်ကိုလည်းကျွန်တော်တို့ရှိထားဖို့လိုအပ်ပါတယ်ပေချင်းမျိုးမြန်မာတန်ယုံအနေနဲ့တရုတ်နိုင်ငံရဲ့ municipal အုပ်ချုပ်ရေးဒေသတစ်ခုဖြစ်ပြီးလူဦးရေတန်း30ကျော်ရှိတဲ့ချုံချင်း municipal ဒေသအစိုးရနဲ့ပူးပေါင်းပြီးတော့ဒီ program ကိုကျင်းပသွားဖို့စီစဉ်နေရပါဒီ program ကိုရင်းဒေသနဲ့တရုတ်နိုင်ငံရဲ့အခြားဒေသတွေကသွင်းကုန်လုပ်ငန်းရှင်တွေအသင်းအဖွဲ့တွေလာရောက်ကြမှာဖြစ်လို့အခုလိုမြန်မာထုတ်ကုန်ပစ္စည်းနမူနာတွေပေးပို့ဖို့အတိအပြည့်ထုတ်ပြန်ထားတာဖြစ်ပါတယ်ဒီ program မှာအစ်စ်မီအတင်ထုတ်ပို့ထားတဲ့စားသောက်ကုန်ပစ္စည်းဖြော်ရည်ရမကဟင်းခန့်အမွေအကြိုင်လေယာနဲ့တစ်တောထွက်ကုန်ပစ္စည်းတွေနဲ့မြမလေယာထွက်ပစ္စည်းလက်ဆောင်ပစ္စည်းတွေတသီးဝလံတွေနဲ့အခြားထုတ်ကုန်ပစ္စည်းတွေကိုပြသဖို့ရည်ရွယ်ထားတာပါတန်ယုံကိုပေးပို့လာတဲ့မြမထုတ်ကုန်နမူနာတွေကိုဒီ program မှာဒါမကပဲတရုတ်နိုင်ငံကမြို့ကြီးတွေမှာခွင့်လွှတ်ဖို့ရှိတဲ့မြမမြင့်တင်ရေးပြကန်းတွေမှာဆက်လက်ပြသသွားမှာဖြစ်တယ်လို့သိရပါတယ်မြန်မာပို့ကုန်တွေတိုးမြင့်ဖို့အတွက်ပေါ့နော်သူတို့အဲ့ဒါကိုစူးစမ်းဆောင်ရွက်နေတာပေါ့ကျွန်တော်ကတော့ကျွန်တော်တို့အနေနဲ့ကကြိုးပါပဲကျွန်တော်တို့အနေနဲ့လည်းအဲ့လိုမျိုးဟိုပို့ဖို့လည်းအစီအစဉ်ရှိပါတယ်မကောကျွန်တော်တို့ကကော်ဖီဆိုတော့ကော်ဖီနဲ့ပတ်သက်တဲ့အိုက်ဆိုင်နဲ့ပွဲကိုပို့ဖို့ကျွန်တော်တို့အနေနဲ့အစီအစဉ်ရှိပါတယ်ဟုတ်ကျွန်တော်ကြိုးပါပါဟုတ်မြန်မာနိုင်ငံနဲ့တရုတ်နိုင်ငံတို့ကြားကုန်သွယ်မှုပမာဏကတရုတ်နိုင်ငံအကောက်ခွန်ဌာန GACC ရဲ့ထုတ်ပြန်ထားချက်အရ2019ခုနှစ်မှာအမေရိကန်ဒေါ်လာ18ဘီလီယံရှိတယ်လို့သိရပါတယ်။တခြားအာဆီယံနိုင်ငံတွေနဲ့တရုတ်နိုင်ငံရဲ့ကုန်သွယ်မှုကတော့အမေရိကန်ဒေါ်လာ85ဘီလီယံကနေ150ဘီလီယံထိရှိတာကြောင့်မြန်မာတရုတ်ကုန်သွယ်မှုကတော့နည်းနေပါသေးတယ်။ကျွန်မဆိုချစ်ချစ်ပိုင်းမှာ